အလုံးဝမင်္ဂလာပါရှင်ကျမနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ပူတူးလေးတို့မိမိခန္ဓာကနေကြိုဆိုပါတယ်ရှင်ပူတူးလေးတို့မိမိခန္ဓာမျှဝေပေးခြင်းနဲ့အကြောင်းအရာတော့မိဘွားပြီးကစားမိမိတွေရဲ့ကျန်းမာရေးဂရုစိုက်မှုနေပုံထိုင်ပုံအကြောင်းကိုမျှဝေသွားမှာဖြစ်ပါတယ်ရှင်မိဘွားပြီးကစားမိမိတွေကဟော်မုန်းပြောင်းလဲကြောင့်ကိုယ်ခန္ဓာမှာပြောင်းလဲမှုတွေစိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေနဲ့ကြုံတွေ့ရတာဖြစ်ပါတယ်ထို့ပြင်အတွေ့အကြုံအသစ်တွေဖြစ်တဲ့နိုးတိုက်ခြင်းတွေခလေးငယ်ပြူးစုခြင်းတွေစတဲ့အတွေ့အကြုံအသစ်တွေနဲ့လည်းညီဆိုင်နေရတာဖြစ်ပါတယ်ပထမဦးဆုံးမိဘပြီးကစားမိမိတွေဂရုစိုက်ရမယ့်တစ်ခုကတော့အစာတောက်ဖြစ်ပါတယ်ရှင်တနည်းတာမှာအစာတောက်ကိုအာဟာရပြည့်ဝစွာစားသုံးပေးသင့်ပါတယ်ရှင်တနည်းတာမှာကစီဓာတ်တွေအသားဓာတ်တွေဟင်းသီးဟင်းရွက်တွေအသီးနှံတွေစုံလင်စွာစားသုံးပေးဖို့လိုအပ်ပါတယ်။ထို့ပြင်နိုးနဲ့နိုးထွက်ပစ္စည်းတွေစားသုံးဖို့လည်းလိုအပ်ပါတယ်ရှင်။ဒုတိယတစ်ချက်မိဘပြီးကစားမိမိတွေကရေများများတောက်သုံးပေးဖို့လည်းလိုအပ်ပါတယ်။ရေများများတောက်သုံးပေးခြင်းအဖြစ်ခန္ဓာကိုယ်ရဲ့ cells တွေလှုပ်ဆောင်မှုပိုပြီးကောင်းမွန်စေတဲ့အပြင်ရေများများတောက်သုံးခြင်းအဖြစ်နိုးထွက်အားလည်းပိုပြီးတော့ကောင်းမွန်စေနိုင်ပါတယ်ရှင်။တတိယတစ်ချက်မိဘပြီးကစားမိမိတွေဂရုစိုက်ရမှာတော့ကောင်းကောင်းအနားယူခြင်းဖြစ်ပါတယ်။မိဘပြီးကစားမှာအလေးပင်မတာမျိုးတွေအလုပ်ကိုပင်ပင်ပန်းပန်းလုပ်တာမျိုးတွေရှောင်ရှားမှာဖြစ်ပါတယ်။အိမ်မှုကိစ္စတွေဆိုရင်တပားသူကိုအကူအညီတောင်းပြီးတော့လှုပ်ဆောင်ရမယ့်အချိန်နဲ့လှုပ်ဆောင်ရမယ့်အချိန်ဖြစ်ပါတယ်ရှင်။နောက်ဂရုစိုက်ရမယ့်အချိန်တွေကတော့အိပ်ဆက်ခြင်းဖြစ်ပါတယ်။မိဘပြီးကစားမိမိတွေကအိပ်ဆက်မှုကိုပြေဝစွာအိပ်ဆက်ဖို့လိုအပ်ပါတယ်။ညာဘက်တွေမှာခလင်းငယ်ကငိုလို့ထပြီးတော့နိုးတိုက်ရတဲ့အခါမျိုးမှာနှိမ့်ခင်းနေလဲမှာပြန်အိပ်ဖေးဖို့လိုအပ်ပါတယ်ရှင်။အိပ်ရေးပြတ်တာများတဲ့ဆိုရင်နိုးထွက်နည်းနိုင်တာမျိုးဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။ယူဆရမယ့်ကျန်းမာရေးတစ်ခုကတော့တကိုယ်ရေးတန်ရှင်းရေးဖြစ်ပါတယ်ရှင်။မိဘပိကစားမိမိတွေကရေချိုးလို့လည်းရပါတယ်။ခေါင်းလျှော်လို့လည်းရပါတယ်ရှင်။ဒါပေမဲ့ဒီရေနွေးလေးနဲ့ရေချိုးတာမျိုးနှိမ့်ခင်းနှိမ့်လဲဘက်မှာရေချိုးတာမျိုးပြုလုပ်ပေးရမှာဖြစ်ပါတယ်။သပင်တန်ရှင်းပြုလုပ်ရတွင်လဲခေါင်းလျှော်လို့ရတယ်။ဒါပေမဲ့ဒီမိဘပိကစားမှာသပင်ဆေးဆိုးတာ၊သပင်ဖြောင့်တာ၊သပင်ကောက်တာအစရှိသည့်ဖြစ်ဓာတုပစ္စည်းနဲ့ထိတွေ့ပြီးလုံးရတဲ့သပင်ပြုတ်ပြင်မှုမျိုးတော့မလုပ်သင့်ပါဘူးရှင်။နောက်ဆုံးတစ်ချက်မိဘပိကစားမိမိရဲ့စိတ်ကျန်းမာရေးကိုလဲဂရုစိုက်ဖို့လိုအပ်ပါတယ်။မိဘပိကစားမှာpostpartum blue ဆိုပြီးတော့ဒီဟော်မုန်းပြောင်းလဲတွေအကြောင်းပေါ့နော်စိတ်ထက်ကြလွယ်တာဝမ်းနည်းလွယ်တာတခုခုဆိုရင်ကိုယ်ပြောနေသလားလို့ထင်တာစိတ်ပြောင်းလဲမြန်တာစိတ်တိုလွယ်တာဒေါသထွက်လဲတာကတော့မိဘပိကစားမှာဟော်မုန်းပြောင်းလဲကြောင့်ဖြစ်ပါတယ်ထို့လိုအရာမျိုးတွေဖြစ်တဲ့ဆိုရင်မိသားစုဝင်တွေနဲ့တိုင်ပင်ပြီးတော့မိသားစုဝင်တွေရဲ့ဖေးမမှုလည်းလိုအပ်ပါတယ်စိတ်ကြမ်းမာရေးအတွက်စိတ်ဖိစီးမှုကိုလျှော့ပြီးတော့တရားထိုင်တာတခြင်းနားထောင်တာစစ်ပင်ဆိုင်တာအစရှိသည့်ဖြစ်ပြုလုပ်ပေးလို့ရပါတယ်ရှင်။ဟုတ်ကဲ့ပါအားလုံးပဲယခုဗီဒီယိုကနေပြီးတော့မိဘပိကစမိမိတွေရဲ့ကြမ်းမာရေးဆောက်ရှောက်မှုအကြောင်းမျှဝေသွားခြင်းဖြစ်ပါတယ်ရှင်။နောက်ဗီဒီယိုတွေမှာပြန်ဆောင်ပါဦးမယ်ရှင်။မိခင်များအားလုံးကြမ်းမာချမ်းသာပြီးတော့တာကောင်းရည်တနာတမိကောင်းရည်တနာများဝေထုတ်ပေးနိုင်ပါစေရှင်။